အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ရဲ့ YouTube channel တွေမှာ location country ဘယ်လိုချိန်ရတယ်ပြီးရင် phone verification ဘယ်လိုလုပ်ရတယ်ဆိုတဲ့အကြောင်းလေးကိုမျှဝေပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံးအနေနဲ့ location country ချိန်ပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ account icon လေးကိုနှိပ်လိုက်ပါမယ်ပြီးရင် your channel ရဲ့အောက်မှာ YouTube Studio ဆိုပြီးတော့ရှိပါတယ်ဒီ YouTube Studio တွေကိုဝင်လိုက်ပါမယ်YouTube Studio ကိုဝင်လိုက်တဲ့အခါမှာဒီနားလေးမှာ monetization ဆိုပြီးရှိပါတယ် monetization နဲ့ဝင်ကြည့်ပါမယ် monetization နဲ့ဝင်ကြည့်တဲ့အခါမှာကျွန်တော်ကဒီမှာ location ကမြန်မာထားတာဖြစ်တဲ့အတွက်ဒီ monetization နဲ့ပတ်သက်တဲ့ feature တွေဒီမှာမပေါ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့အဆင်ပြေတဲ့အခြား Thai တို့စင်ကာပူတို့ထားပေးမှသာလဲ monetization အောက်မှာရှိတဲ့ feature လေးတွေဖြစ်တဲ့ watch hour တွေဘယ်လောက်ရှိတဲ့အခြားသောဒီ feature လေးတွေကိုကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ location ကိုမြန်မာကနေအခြား location ကိုချိန်ပေးဖို့လိုပါတယ်ချိန်တဲ့အခါမှာနီလန်းနှစ်နီလန်းရှိပါတယ်ဒီအောက်မှာဆိုရင် update location ဆိုပြီးတော့အပြာရောင်စာသားလေးနဲ့ရှိပါတယ်ဒီ update location ကနေတွားပြီးတော့ဒီ location ကိုချိန်လို့လည်းရတယ်လို့ဒါလေးကိုကျွန်တော် close ပြန်လုပ်လိုက်မယ်ပြီးရင် setting ထဲကနေပြီးတော့channel ရဲ့အောက်မှာ channel ဆိုတာရှိပါတယ်ဒီ channel တွေကိုတွားပြီးတော့လေဒီမှာ location ကိုချိန်လို့ရပါတယ် location ကိုချိန်မယ်ဆိုရင်တော့ဒီ basic info ရဲ့အောက်မှာ country of residence ဆိုတာရှိပါတယ်ဒီနေရာမှာ location ကိုချိန်ပေးဖို့လိုပါတယ်ဒီ location ကကျွန်တော်တို့ monetization ရှောက်မဲ့ပေါ့နော် location ဖြစ်ဖို့လိုတယ် Thailand ရွေးရင်လည်း Thailand ရဲ့ ban account အနေနဲ့ချိတ်ဆက်ပေးရမှာဖြစ်တယ်စင်ကာပူဆိုလို့ရှိရင်လည်းစင်ကာပူရဲ့ location ကိုရွေးထားလို့ရှိရင်စင်ကာပူရဲ့ ban account အနေနဲ့ချိတ်ဆက်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့အဆင်ပြေတဲ့ location ကိုရွေးပေးဖို့လိုပါတယ်ဒါ monetization ရှောက်ခံဒီမှာချိန်လို့လည်းရပါတယ်နော်ကျွန်တော်ကတော့ဒီမှာစင်ကာပူကိုရွေးထားလိုက်မယ်နောက်တစ်ခုကတော့ phone verification လုပ်မှာဖြစ်ပါတယ် phone verification ချိန်မယ်ဆိုလို့ရှိရင်ဒီမှာဆိုရင် feature eligibility ဆိုတာရှိပါတယ်ဒီ feature eligibility တွေကိုဝင်လိုက်ပါမယ်ပြီးရင်ဒီမှာဆိုရင်သူ့အောက်မှာရှိပါတယ်နော် standard feature ဆိုပြီးဒီမှာ enable ဖြစ်နေတယ်ဒါလေးကတော့အဆင်ပြေပေါ့နော် intermediate feature မှာဆိုလို့ရှိရင် enable ရဲ့ဒီဘေးမှာရှိတဲ့ drop down arrow လေးကိုနှိပ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင် verify phone number ဆိုပြီးတော့ phone number ကို verify လုပ်ခိုင်းတာဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့မြန်မာ phone number ကိုချိတ်ဆက်လို့ရတယ်တွန်းနှိုက်လိုက်မှာဆိုလို့ရှိရင် browser လေးကိုရောက်သွားဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော်တို့က country ကိုရွေးပေးရမယ်။ပြီးရင် phone number ရိုက်ထည့်ပေးရမယ်။အဲ့ phone number ကိုမှ verification code ကိုဒီ message နဲ့ပို့မှာလားပေါ့နော်။ဒါမှမဟုတ် voice message နဲ့ပို့မှာလားဆိုပြီးဒီမှာရွေးရမှာဖြစ်ပါတယ်။အဆင်ပြေတာကတော့ကျွန်တော်တို့ test me တဲ့ verification code ကိုအသုံးပြုတာတော့အဆင်ပြေတာဖြစ်ပါတယ်။ဒီမှာတော့မြန်မာကိုရွေးလိုက်မယ်။မြန်မာဘာမှာကိုရွေးလိုက်မယ်ဒီမှာကိုယ့်ရဲ့ဖုန်းနံပါတ်ကိုရိုက်ထည့်မယ်39ပြီးရင်ကတ်ကုတ်ကိုနှိပ်ပါမယ်အဲဆိုရင်ကျွန်တော်တို့ရဲ့ဒီခုနထည့်လိုက်တဲ့ဖုန်းနံပါတ်ထဲမှာသူကုတ်လေးကြာလာမှာဖြစ်ပါတယ်ကြာလာတဲ့ကုတ်လေးကိုဒီမှာရိုက်ထည့်ရမှာဖြစ်ပါတယ်ခဏ6လုံးရှိပါတယ်ပြီးရင် submit ကိုနှိပ်ပေးရပါမယ်ဒီစာလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကို verify လုပ်တာအဆင်ပြေသွားပြီဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ခုန monetization feature တွေကိုပြန်သွားကြည့်ပါမယ်အောင်စေးပါမယ်ဒါဆိုရင်ဒီမှာကျွန်တော်တို့ဒီမှာ subscriber တွေကြည့်လို့ရတယ်ဒီမှာ watch hour တွေကြည့်လို့ရတယ်ဒါကတော့ two step verification ခံတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel security အတွက်ဒီမှာ two step verification ခံတာပေါ့နော် Facebook မှာ two step verification ခံတယ်လို့မျိုးပဲသူကဒီမှာ two step verification ခံတာဖြစ်ပါတယ်ဒီကတော့ community guideline strike တွေကိုဒီမှာပြပေးမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို location country ချိန်တာရဲ့ phone verification လုပ်တာကိုအောင်မြင်စွာလှုပ်ဆောင်ပြီးသွားပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ